ပြည်သူ့ကာကွယ်ရေးတပ်မတော်တောင်ပိုင်းတိုင်းစစ်ဌာနချုပ်စစ်တင်နယ်စင်ပွဲအတွက်မြို့သားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနမှပေးပို့သောတဝင်းလွာမဆက်ပြစ်စင်ပွဲမှာတဝင်းလွာပါဝင်ရတဲ့အတွက်ဘုံယူကြောင်းပြောလိုပါတယ်ဘာလို့တပ်မတော်ဟာတရားဝင်ပြည်သူ့အစိုးရကဒီထောင်လာတဲ့တရားဝင်ပြည်သူ့တပ်မတော်ဖြစ်တယ်ဘာလို့ရဲ့သူကြီးဘူးအားလုံးရဲ့အားလုံးရဲ့ဒီမှာတက်ပြီးတော့လေဒီကောင်ကြီးရဲ့တက်ဖို့ဘယ်တော့မှမဖြစ်တတ်ရဘူးအားလုံးတက်ပြီးတော့အားလုံးဘဝပြောင်းအားလုံးပြည်တော်သူအားလုံးနိုင်ငံတော်အားလုံးပြည်သူများတွေဒီဆက်ပါလို့Bye.